Hello, welcome back everybody. OSPF Virtual Link Tutorial 3. ဒီ Tutorial 3မှာကျွန်တော်တို့ Parser ကြည့်မယ်ဆိုလို့ရှိရင်ခု Router 5ကြည့်မယ် Router 5ကနေပြီးတော့ Router 1ရဲ့ဒီ loopback 01 Router 2ရဲ့ loopback 01ကိုကျွန်တော်တို့ route ရှိလားမရှိလားကျွန်တော်ကြည့်ကြည့်အောင်အဲ့တော့ show IP route OSPF ကိုကြည့်လိုက်မယ်ဆိုရင်100.1.1 ကျွန်တော် auto 5ခန်းဆိုရင်ရှိရယ် 100.1 ရှိရယ် 2ရှိရယ် 200. Okay auto 5ခန်းရှိပြီအဲ့တော့ auto 5ခန်းနေပြီးတော့ကြည့်ကြည့်ရအောင် auto 7ကိုကြည့်ကြည့်အောင် auto 7နေကြည့်ရဆိုရင် show every route auto 7နေပြီးမြောက်တော့ဟုတ်အဲ့ကျွန်တော် tutorial 101ပြောခဲ့တယ် OSPF area တွေဒီ backbone area connect လုပ်ကိုလုပ်ရမယ်ဘယ်နဲ့မလုပ်ဘူးဆိုရှင်ဒီပြဿနာစတဲ့ပြီအဲ့တော့ဒီမှာဆိုရှင် router 5ကနေပြီးတော့ဒီ router 1ရဲ့ loopback 01 01ကိုဘာလို့ရောက်လဲဆိုရင် router 5ဒီ area 35ထဲမှာရှိတဲ့ဒီ interface ကအဲ့တော့သူကဒီ ठी ကိုဒီ area ठी ကိုသူက connectivity ရှိဒါပေမဲ့ router 7ဒီ area 57နဲ့မရောက်ပါဘူးအဲ့ area 57ဒီ area 0ကို connect လုပ်မထားဘူး area 57ဒီ area 35နဲ့79ကို connect လုပ်ထားတယ် router 7ကနေကြည့်တဲ့အခါမှာဒီ route တွေမသိတော့အဲ့တော့အဲ့လိုခြေနေမျိုးမှာဆိုရင်ကျွန်တော်ဘာလုပ်ပေးရမလဲဆိုရင် virtual link လုပ်ပေးရတယ်အဲ့ virtual link ကိုဘယ်မှာလုပ်မလဲဆိုလို့ရှိရင်ဒီ area မှာ virtual link လုပ်ပြရအောင်ဒီ area အဲ့တော့တနည်းအားဖြင့်ပြောလို့ရှိရင် area ဒီ router 3နဲ့ router 5ဖြစ်ဒီ area 35ဒီကြောင် virtual link လုပ်ပြလိုက်လို့ရှိရင်ဘာဖြစ်သွားလဲဆိုရင်ဘယ်လိုမြင်လို့ရလဲဆိုရင် virtual link လုပ်ပြလိုက်တာနဲ့ဒီ router 5ကနေစပြီးတော့ဓာတ်ကြီးတစ်ခုလုံး area 0အနေနဲ့မြင်လိုက်လို့ရတယ်ဟုတ်နော်အဲ့တော့အဲ့ဒါဆိုဘယ်လိုဖြစ်သွားလဲဆိုရင် area 57နဲ့ area 0ကို connect လုပ်ထားတဲ့ပုံစံလေးဖြစ်သွားမယ်အဲ့လိုမျိုးမြင်လို့ရတယ် alright ဟုတ်ပြီအဲ့တော့ကြည့်ကြည့်အောင် virtual link ဘယ်လိုလုပ်ပါလဲအခုကျွန်တော် router 7ကို verify လုပ်ပြီးသွားပြီဒီမှာ route တွေမရှိဘူး virtual link ပထမဆုံးဘယ်လိုလုပ်မလဲဆိုရင် virtual link လုပ်မယ့် area ပထမဆုံးကျွန်တော်ရှာအောင် virtual link လုပ်မယ့် area ဒီ area အဲ့တော့အဲ့မှာဒီ area အဲ့ area လုပ်မယ့် area ရဲ့ router ကိုရှာအောင်အဲ့မှာဒီ multi area ပါဆိုရင် router 3နဲ့ router 5ကိုvirtual link log virtual link ဒီစာမယ်ဒီ link အဲ့တော့ကျွန်တော်ပြေးသွားပြီ router 3နဲ့ router 5နောက်တစ်ဆင့်ပါလဲဆိုရင်အဲ့မှာကျွန်တော် router id ရှာ show ip protocol လို့ကြည့်လို့ရှိရင် router 3ရဲ့ router id ဒီဘယ်လောက်လဲဆိုရင် 3333 router 5ရဲ့ router id ဒီ5555 okay အဲ့တော့ router id ရသွားပြီဆိုလို့ရှိရင်လေလေလေးပဲပမာမခက်ဘူး router 3ရောက်သွား virtual link config ကတော့ router 3ရောက်သွား router 3ဆိုပြီး router OSPF 1ကျွန်တော်တို့လုပ်မဲ့ area ကို virtual link တိဆောက်မဲ့ area ဒီ35 virtual link ပြီးတော့ router 3ကနေပြီးတော့ဘယ်သူနဲ့ virtual link လုပ်မှာဆိုရင် router 5နဲ့ virtual link လုပ်မှာအဲ့တော့ router 5ရဲ့ router id ဒါပဲ router 5မှာဆိုရင်အပြန်လိုက်မယ်Okay. Configuration error. အဲ့မှာဆိုရင် router 3ကိုအရင်သွားမယ် config the router OSPF 1 area 35 virtual link 5.5.5.5 and config the router OSPF 1 area 35 virtual link 3.3.3.3. Okay, အဲ့မှာဆိုရင်ဒီမှာကြည့်လိုက်တယ်ဘာဖြစ်လဲဆိုရင် virtual link up ဖြစ်လာတာတွေ့တယ်အဲ့တော့ blue verify လုပ်မယ်ဆိုရင် show ip OSP virtual link အဲ့လိုတနေဒီမှာဆိုရင် virtual link to router 5.5.5 up okay show ip OSPF
နေပါကြည့်လို့ရှင်နဲ့တွေ့ရမယ်ပေါ့တော့3ရာနေပြီးတော့ပေါ့တော့5ကို OSP virtual link is up အဲ့တော့ virtual link နောက်ဆုံးမှာ check ကြည့်ပေါ့နော် show တက်ကြည့်တွေ့ရဟုတ်ပြီနော်အဲ့တော့ virtual link up ဆိုတာ ਨੇ ခုနက router 7မှာ routing ဒီပဲပြင်ချက်ကြည့်အောင်နော်ပြပါ Okay အဲ့ဆိုတော့ဒီတော့ OSP solution ကတော့ဒီတက်လာတယ်နော်အဲ့တော့ Okay right ဒီပါအဲ့တော့ကျွန်တော် router 7ကနေပြီးရပြင် GT ကိုရောက်ပါပြီ Okay all right အဲ့တော့ကျွန်တော် print နေပါကြည့်ကြမယ်ဆိုရင် router 9 router 9ကနေရောဒီရရောက်တာကြည့်ရအောင် show it here out include router 9ကနေမသိသေးဘူးအဘကြောင့်လေဆိုလို့ရှိရင်ကြည့်ကြည့်မယ် virtual ပြောခဲ့တဲ့ virtual link ဒီမှာ build router နဲ့ဒီပုံစံလေးဒီ area 0ဖြစ်သွားမယ်ဒီ area 0က expand ဖြစ်သွားတယ်အဲ့တော့ area 57က area 0ချိန်ထားတဲ့ပုံစံဖြစ်သွားတယ်ဒါပြီးမဲ့လည်း area 79က area 0ချိန်ထားတဲ့ပုံစံမဖြစ်သွားဘူး area 79က connect to area 57 area 57 looks like connect to area 0အဲ့တော့ကျွန်တော်ဗထလို့ပြရမယ်ဆိုရင်ဒီနေရာမှာ virtual link ဆက်ဆောက်ပြရမယ် area 57All right. So အဲ့တော့ပထမဆုံး virtual link ထပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော် router 5 ရဲ့ router ID ဒီဘယ်လောက်လဲ5.5.5.5 ဟုတ်နော်ကျွန်တော်က5နဲ့7နဲ့ဆောက်အောင် area 57out of 7 out of id 7 of 7 of 7 of 7 เออดาก็ view virtual link มาสอบเองจะเอา virtual link สอบเลยคือเนี่ยคือมาเลยส่วน57มาสอบเอา7อ่ะ connection with the router 3 မှာဆိုရင် router OSPF 1 via 35 virtual link 5.5.5 via 35 virtual link 3.3.3.မှာ area 57 virtual link area 57 okay အဲ့ဒီမှာရှိရတာ ਨੇ router 7မှာဆိုရင် show ip OSPF virtual link router 7 and router 5 ရဲ့ area 57ကအဖြစ်ပါတယ် Okay အဲ့ router 5မှာဆိုရင် virtual link ကနှစ်ခုရှိမယ် virtual link 1က router 3နဲ့ area 35တို့ရဲ့ virtual link 2ကarea 57เนี่ยเนี่ยให้ดูเฉยๆไอ้ area นี้โทรนซิตเอเรียโดยเฉพาะ maybe interview มามีเกลือเฉยๆพี่เลยอ่ะโทรนซิตเอเรียอ
Okay, version 1 and version 2. Hope you can verify the deal. No, keep up. Okay, so alright, application, you know, over 9 and you verify the deal. Okay, all right, and I could verify log your ping GR from 9 all the way to 1, 2, 3, 4, 1, 2, 3, 4, this way. All right, so that'll be the next tutorial mark, you don't find the section. Thank you very much, everyone, and see you in the next tutorial.